ဟိုတယ်နဲ့ခီးသွားလိုက်ဝန်ကြီးဌာနဒုတိယဝန်ကြီးဦးဖြိုးစော်စိုးဟာဒီကနေ့မနက်ပိုင်းမှာရန်ကုန်မြို့ရှိကန်တော်ကြီးဟိုတယ်နဲ့ခီးသွားလုပ်ငန်းတင်တန်းကြောင်းမှပြုလုပ်တဲ့ဟိုတယ်လုပ်ငန်းဆိုင်ရာတင်တန်းများရဲ့တင်တန်းစင်ဝေးခန်းနာတို့တက်ရောက်မှစကားပြောကြရမှာကန်တော်ကြီးဟိုတယ်နဲ့ခီးသွားလုပ်ငန်းတင်တန်းကြောင်းကို1982ခုနှစ်မှာစတင်ဖွင့်လှစ်ခဲ့ပြီးရခင်တဘာဝသမိုင်းပြတဲ့ကိုကန်တော်ကြီးနဲ့လေ့ကျင့်ဟိုတယ်ဖြစ်မုံမှန်ပြောင်းလဲခဲ့ခြင်းဖြစ်ပါကြောင်းမြန်မာနိုင်ငံမှာပထမဆုံးခီးသွွားလုပ်ငန်းတင်တန်းကြောင်းဖြစ်ပြီး ACC STP နဲ့အညီတင်တာပို့ချပေးလျက်ရှိပါကြောင်းဟိုတယ်နဲ့ခီးသွွားလိုက်ဝင်ကြီးဌာနဟာမြန်မာနိုင်ငံလုံသားများကျွမ်းကျင်မှုဆန်သတ်မှတ်ပြဋ္ဌာန်းရေးဖွဲ့မှကျွမ်းကျင်မှုဆန်နှုန်းများနဲ့လုပ်ငန်းစဉ်များအတိုင်းအကောင့်ထက်ပေါ်ဆောင်ရွက်သွားရန်အတွက်လုပ်ငန်းစဉ်များချမှတ်ဆောင်ရွက်လျက်ရှိပါကြောင်းဒါအပြင်တင်တန်းများအသိပညာပေးဆွေးနွေးပွဲများအလုပ်ရုံဆွေးနွေးပွဲများကိုစဉ်ဆက်မပြတ်ဖွင့်လှစ်ဆောင်ရွက်ပေးလျက်ရှိပါကြောင်းအခုလိုဟိုတယ်နဲ့ခီးသွွားတင်တန်းကြောင်းများမှနိုင်ငံအဆင့်ဒေသတွင်းအဆင့်စံနှုန်းများနဲ့အညီဟိုတယ်ဝန်ဆောင်မှုတင်တန်းများဖွင့်လှစ်ပို့ချခြင်းဖြင့်အရေးသေးပြေဝတဲ့ဝန်ထမ်းကောင်းများမွေးထုတ်ပေးနိုင်မှာဖြစ်ကြောင်းပြောကြားပါတယ်အိမ်နောက်ဒုတိယဝန်ကြီးဒုတိယညွှန်ကြားမှုချုပ်ဦးမြင့်ထွေနဲ့ဟိုတယ်လုပ်ငန်းရှင်များအသင်းရန်ကုန်ဥက္ကဋ္ဌဦးသိန်းဝင်းတို့ကတင်တန်းမှာထူးချွန်စုရရှိသူများအားဆုများပေးရခြင်းများပါတယ်အိမ်နောက်ဒုတိယဝန်ကြီးဟာကနလန်နဲ့ဘူအောင်ကျော်လမ်းတော်ရှိဟိုတယ်နဲ့ခီးသွွားညွှန်ကြားမှုဦးစီးဌာနရုံးခွဲသို့၎င်းစန္ဒကူလမ်းရှိမော်တော်ယာဉ်ဌာနစိန်နှင့်မြန်မာနိုင်ငံခီးသွွားလုပ်ငန်းဖွဲ့ချုပ်ရုံးခွဲများသို့၎င်းစူးလီမီတပ်အနေရှိမြန်မာခီးသွွားဘဏ်ပြည်ရင်းပြည်ပခီးသွွားဧည့်သည်များအားခီးစဉ်ဒေသဆိုင်ရာချက်လက်များကိုလွယ်ကူစွာသိရှိနိုင်ရန်ဟိုတယ်နဲ့ခီးသွွားလိုင်းဝန်ကြီးဌာနမှဖွင့်လှစ်ထားတဲ့သတင်းပြန်ကြားရေးကောင်တာနှင့်ရခိုင်အေလန်းညွန်တင်တန်းကျောင်းတို့တွားရောက်ကြည့်ရှုစစ်ဆေးကာလိုအပ်တာများမှာကြားပါသည်မွန်လွဲပိုင်းမှာဒုတိယဝန်ကြီးဟာဗပေးတန်းမြို့နယ်ပုံစံပက်လန်းရှိခီးသွွားလုပ်ငန်းဖွံ့ဖြိုးတိုးတက်ဗဟုဌာန CTD တင်တန်းကျောင်းသို့တွားရောက်ခါဟိုတယ်နှင့်ခီးသွွားညွှန်ကြားမှုဦးစီးဌာနရုံးခွဲမှာတာဝန်ထမ်းဆောင်နေကြတဲ့အရာတဲမှုတွေများနဲ့တွေ့ဆုံပြီးလိုအပ်တာများကိုမှားကြားခဲ့ကြောင်းသိရှိရပါတယ်ရှင်။